ဒီခရင်စင်ကဆိုလို့ရှိရင်ကျွန်တော်တို့မနက်ပိုင်းစောစောလေးလောက်ကနေတောင်ကြီးကနေထွက်လာတယ်။အဲပုံမှန်သွားနေကြအတိုင်းမသွားဘဲနဲ့ဒီမိုင်းတောက်တရားဘက်ကနေမှဒီဘက်ကိုလာခဲ့တယ်။အခုဒီကျွန်တော်တို့ဆော်တော်ရိတ်နဲ့အဲစီစဉ်ပြတဲ့ခရင်စင်ပေါ့နော်။တခြားဒီအင်းအင်းတဲ့ဘက်ကိုမရောက်ဘူးလေကျွန်တော်ဒီလေးလေးပါတော့သူ့ကိုအင်းလေးကိုပဲလိုက်ဖို့ပေးချင်တာကြောင့်မို့ဒီနေ့အင်းလေးကိုရောက်ခဲ့တာပေါ့နော်။ဒီတစ်ခါကတော့နည်းနည်းထူးခြားလေးတခြားလေးလာစရာရှိရနေရလေးလည်းတွားချင်တဲ့ဆန္ဒဖြစ်တယ်ပြီးတော့ဒီကိုစာနီလို့လည်းအဲအင်တာဖြစ်တယ်ဆိုတော့အားကြတော့သူတို့ကလည်းဒီနေ့နေ့မှာဗင်နာပါရှဲဆိုတော့အကုန်လုံးပြီးတော့ကျွန်တော်တို့သွားချင်တဲ့နေရာလိုက်ပို့ပေးတယ်အာပထမဆုံးအနေနဲ့သွားတာကဒီကြာကနေပြီးတော့မှရက်တဲ့အထဲပေါ့နော်အထဲကလို့ရက်တယ်ဆိုတော့သွားပြီးလေ့လာတာကြာတွေကကြာအင်းဖြစ်တဲ့အတွက်ကြောင့်မလို့ကြာဗင်နေဒီမှာစိုက်တယ်အဲကြာယိုးကနေဒီမှာမှာအဲตัวอสวยนี่หว่าบ่อเหมียนนี่เนี่ยทุบเลยทุบไปแล้วก็จะอะฉีผิดตัวเลยฉีแล้วนี่มานับไปอเมเมเลิกไปแล้วก็จะรู้สึกตัวอะแทยัดแต่หาမျိုးบ่เนาะซีก็ตีได้แต่ตัวละมุปัญญาผิดแต่ด้วยจังบ่ถ้าตลอดเลยก็ตําโพชื่อเลยก็ပြောรู้ยาได้ခုနောက်ဆုံးဒီနေရာကကြတော့ကျမတို့မြန်မာနိုင်ငံမှာ135မျိုးရှိတယ်အဲ့ဒီကတမျိုးပေါ့နော်ကရင်ပဒါလို့လည်းခေါ်တယ်အဲအဲ့ဒီဒီမျိုးတွေဒီမှာလာပြီးတော့ဆိုင်ဖွင့်ထားပြီးတော့ဒီပြောရလို့ရှိရင်ရူရယင်ချင်းမှုကိုပြသတဲ့နေရာလေးတစ်ခုပေါ့နော်